ဲ့မဲ့ဒီမှာလေးရကြတော့ဘောဒီ DJ style နဲ့လမ်းဖောက်တာဗောနော်လမ်းအစ်ဖောက်တာဆိုသူ style လေးကသူနားလုံးလို့ကောင်းတယ်အမဆိုခဲ့ရမက်ဂလီဆိုခဲ့တော့လည်းအရင်ကောင်းခဲ့ရဆိုတော့လေအဲကိုယ်အလဲမှာကြတော့လဲဟိုမမီဘူးဗောနော်မီတော့မမီဘူးဒါပေမဲ့လည်းဘယ်လိုလဲဖြစ်ဖြစ်အာတချင်းလေးကိုအဆင်ပြေအောင်တော့အကောင်းဆုံးဖြစ်အောင်တော့လာမေးပြန်ပြီးတော့ဆိုထားပါဟုတ်ပြီးတော့တကယ် DJ လေးနဲ့နည်းနည်းလေးအမိုင်းကြီးတော့ပါသွားပါဗောနော်ရတဲ့ဟိုပိုက်ဆုပ်ကြီးဆိုရတဲ့ချင်းလေးပေါ့တစ်ချမ်းတစ်ချင်းလေးပေါ့နော်တစ်ချမ်းသားလေးရောက်ပြီဆိုတော့အဲ့တချင်းလေးကိုလာမင်းအခုပြန်ဆုံပါပါရှင်အဲ့တချင်းလေးကိုဟုတ်အဲ့ဒီမလေးကကျတော့အစိုးနဲ့တယ်လေဆိုနေပြီးသားဆိုနေပပပြောပြလိုက်အောင်မရတယ်အဆင်ပြေတယ်ဟုတ်ကျားလည်းအဲသူတချင်းလေးဆိုစီချင်တယ်ပေါ့နော်လာမင်းလည်းအဲ့တချင်းလေးကိုအရင်ကြိုက်တယ်ရှင်အခုအားကြောင့်မလို့အဲ့တချင်းလေးကိုဒီတချမ်းအတွက်ပေါ့နော်ပြန်လုပ်ဖြစ်တာပါဟုတ်သူကအရင်တော့ကဲလေးဆိုတာဗျကဲလေးကဆိုတော့လမ်းသွားတဲ့တိုင်ပြောမဲ့တချမ်းခွေးကြီးအတွက်တော့ကလေးဆိုတော့ပိုက်ဆုပ်ကြီးကအရန်ပေါက်တာเนาะကျွန်တော်ရေးလိုက်အဲ့ခွေထဲမှာဝိုင်းစုခိုင်တဲ့လူညာကြီးနဲ့ပိုက်ဆုပ်ကြီးအဲခဲလေးနဲ့နှစ်ပုတ်ပေါ့เนาะနှစ်ပုတ်လုံးပေါက်ပါတယ်ပိုက်ဆုပ်ကြီးကပိုပေါက်တာပေါ့ဟောဘာတို့မှမရောဘူးဗျာကျွန်တော်ညီမလေးမို့လို့အဲမောင်ဆုံးစရောင်းလိုက်တာပေါ့เนาะမလေးဆိုတော့ဆိုသေးချင်ကျွန်တော်လည်းစပြီးပြောတာညီမလေးချင်းကိုယ့်တချင်းဆိုမလားဆိုတော့အာကိုယ့်တချင်းကိုကြိုက်တယ်ဆိုပြီးအဲဆိုပြစ်သွားတာဓမ္မဆိုခဲ့ရမက်ဂလီဆိုခဲ့တော့လည်းအရင်ကောင်းခဲ့ရဆိုတော့လေအဲကိုယ့်အလဲမှာကြတော့လဲဟိုမမီဘူးပေါ့เนาะမီတော့မမီဘူးဒါပေမဲ့လည်းဘယ်လိုလဲဖြစ်အဲတချင်းလေးကိုအဆင်ပြေအောင်တော့အကောင်းဆုံးဖြစ်အောင်တော့လာမေးပြန်ပြီးတော့ဆိုထားပါဟုတ်ပြီးတော့တကယ် DJ လေးနဲ့နည်းနည်းလေးအမိုင်းကြီးတော့ပါသွားပါဘောနော်ဒါပေမဲ့ညီမလေးကကြတော့ဘောဒီ DJ style နဲ့လမ်းဖောက်တာဗောနော်လမ်းအစ်စ်ဖောက်တာဆိုသူ style လေးကသူနားလုံးလို့ကောင်းတယ်ဟောသူက DJ line ကိုသူစဖောက်တာလေသူက DJ နဲ့စဖောက်တာဆိုတော့ဒါကတော့ကျွန်တော်တို့ကတော့လက်ကမ်းကျူဆိုပါမှာပဲအားပြပြောmusic ကိုကျွန်တော်တို့ creation အသင်းနဲ့ပေါ့နော် version အသင်းနဲ့ဆိုတော့ကောင်းပါတယ်ကျွန်တော်တော့လက်ခံတယ်ဟုတ်အရင်ကြီးတော့ဟိုပထမပုံစံနဲ့အရင်ကွဲသွားတာပြီတော့မရှိဘူးဗောဒါပေမဲ့ဒီတစ်ချင်းလေးကြတော့လေလုံးလို့ရရလေပထမအထဲကတော့အမျိုးပဲ rock version လေးဆိုတော့အမျိုးလေးပဲဆိုတော့လုံးလို့ရရဒါကြတော့ဟိုအရင်ကြီးတော့ဟိုပြဿနာတော့မရှိပါဘူးဗောဒါပေမဲ့လိုပဲဖြစ်ပုံစံလေးတစ်မျိုးပြောင်းသွားပါဗောလာမင်း style လေးတော့ဖြစ်သွားတာဗောဟုတ်ပိုက်ဆုပ်ကြံနေတဲ့ chorus မှာ on ရတဲ့အပိုင်းလေးတွေရှိပါလေเนาะနောက်ပြီးဟိုမှတ်တရလေးရှိတယ် chorus ကြာအဲ့ဒါကျတော့လာမင်းဘယ်လိုပြောရမလဲစုံနေတဲ့ပုံစံပါပဲစုံနေတဲ့ပုံစံဆိုတာလာမင်းကကြိုက်တဲ့ line ပေါ့လာမင်းကြိုက်တဲ့ခြေပုံစံမျိုးလေးဆိုတော့လာမင်းကတော့တိတ်တော့အခက်ခဲတော့အရေးတော့မရှိပါဘူးဟုတ်ရှင်တော့ကလေလာမင်းကကျတော့ဒီ road တွေဆိုးတာဆိုတော့လေပြီးကိုဒီကတော့ပေါက်နိုင်တယ်ဗောစုံနိုင်တယ်ကလေးရလေကင်းမြင့်တယ်အချင်းဆိုတော့ကင်းမြင့်တယ်ကိုကင်းနေကူဟုတ်တင်းဆောင်ရဲလောက်တာဆိုတော့လေတချင်းဆိုတဲ့အချိန်မှာအထူးလောက်ဆံမလို့ဘူးနော်သူ performance နဲ့သူတွက်သူတွေကကြည့်ကောင်းနေရပါတော့အကြောင်းလေးလာမင်းကပြဆိုပြီးသိသွားတာပေါ့ဟုတ်ကျေးဇူးပါဆရာလာမဒါတချင်းရောတပုတ်သေးတော့မှာလားအဲတပုတ်ပဲပဲရှင်တပုတ်သေးပဲထပါတချင်းကျတော့ဒါဘယ်လိုလဲဖြစ်ဟိုတချင်းအမှတ်တရအနေနဲ့ပဲလာမင်းကထုတ်တာပေါ့နော်တချင်းကျတော့လည်းဒါရာသီစာပေါ့တချင်းလောက်ပဲဟုတ်ပါတယ်ဆော်လေးလာမေးကိုတခြားတစ်ချင်းနေလဲထွက်ဖို့အများကြီးလောက်ထားပါတယ်တန်းစီနေရပဲထွက်ပါတယ်တန်းစီလောလောဆယ်ကွဲရီဆိုရတာအရင်တန်းစီနေတော့ဒီဘက်ကိုတချင်းအတန်သိန်းလာတော့ဘာတော့အတီတီရိုက်တာတော့မလုံနိုင်သေးတာပေါ့နော်အခုတော့ဒီရပိုင်း9ရက်လောက်နားနေရဆိုတော့ဒီရပိုင်းလေးမှာတော့အခုလုံပါမနေ့ဖြန်ကြလို့ရှိရင်အခုဒီတချင်းကို MB ရိုက်မှာမနေ့ဖြန်ပါ